Yeah.
Let it stop you.
但是为了
想起蜜月泪咱们就对你去年马斯卡里面过冬桑吧您家人谁的个泪为你吧干不吐泪真的能流眼泪你笑着吗就大人谁的泪都温馨吧所以最美最美他们就得对吧流到一百天以上手插着女小肩膀有奶奶随着泪雨陪陪她温暖你的脸容里我飘一把水难再打遍
Yeah.
Yeah.
有雪年年做古若盘间飘落一定无言满地呀古若明家车土地马的吧顶流天落顶流所有阿龙才懂家撒旦你要亮你的本很强大Chip up, chip up, don't you mind, people, chip up.
ချင်းလေးစားသောညီကောင်မောင်များခင်ဗျာဖျားရှင်ထံတော်ဘာမှကောင်းကြီးမင်္ဂလာအဖျားပြနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါတယ်မြန်မာနိုင်ငံနှစ်ချင်းခရိယံအသင်းချုပ်ဘန္ဒာရေးနဲ့ပစ္စည်းရင်းဌာနဘန္ဒာရှာပွေးကော်မတီရဲ့ဦးဆောင်မှုဖြင့်ခရိယံတီဂီတာပညာရှင်များမိသားယအဖွဲ့ CMF နဲ့စီးပွားရေးလုပ်ငန်းခွင်ရှိခရိယံများမိသားယအဖွဲ့ MCF တို့၏ပူးပေါင်းစီစဉ်မှုဖြင့်ကိုရောအတွက်ဖြစ်စေမည်အမည်ရှိတဲ့DVD live show ဓမ္မတေးကွေထွက်ရှိလာတဲ့အတွက်ကြောင့်ဘုရားသခင်ကုန်ကြီးစွာကိုအထူးပဲချီးမွမ်းပါတယ်။ DVD live show ဓမ္မတေးကွေထုတ်ဝေလိုက်ခြင်းဟာမြန်မာနိုင်ငံနှင့်ချင်းခရိယံအသင်းချုပ်ရဲ့2019ခုနှစ်သာသနာ့လုပ်ငန်းများလှုပ်ဆောင်ရန်အတွက်လိုအပ်တဲ့လူငွေတွေကိုရှာဖွေခြင်းလည်းဖြစ်ပါတယ်။ဒီဓမ္မတေးကွေထွက်ရှိရေးအတွက်ဦးဆောင်ပေးတဲ့ CMF ဥက္ကဋ္ဌစောအောင်ဒူနဲ့အဖွဲ့သားများ၊ကုညီပန့်ပိုးပေးတဲ့ MCF အဖွဲ့သားများ
တေးရီတေးဆူတိခရိုက်ကူးသူများနဲ့ပံ့ပိုးကူညီသူအားလုံးကိုမြန်မာနိုင်ငံနှင့်ချင်းခွင့်ရအတင်းချုပ်အနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်ဒါရမကဒီဓမ္မတေးကွေကိုဖြန့်ဖြူးပေးမဲ့ပုဂ္ဂိုလ်များဝယ်ယူနားဆင်ကြမဲ့ညီကိုမောင်နှမများကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်အထူးသဖြင့်မြန်မာနိုင်ငံနှင့်ချင်းခွင့်ရအတင်းချုပ်ရဲ့သာသနာလုပ်ငန်းများအတွက်အသုံးပြုမဲ့အလှူငွေတွေဖြစ်တဲ့အတွက်ကြောင့်ပြန်လည်ကူးယူရောင်းချခြင်းမပြုဘဲဝယ်ယူအားပေးကြဖို့အထူးမြတ်တာရက်ခံပါတယ်အားလုံးပေါ်မှာဖျားရှင်ကျွယ်ဝစွာကောင်းကြီးချပေးပါစေ။